အားလုံးမင်္ဂလာပါ Telegram Tutorial ရဲ့နံပါတ်3လေးကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီမှာဆိုရရှင် Telegram ရဲ့ Manage Group အကြောင်းအသေးစိတ်နံပါတ်2ကိုပြပြပေးသားမှာဖြစ်ပါတယ်ဒီထဲမှာ Permission ပြင်နည်းတွေ Member တွေကိုအချိန်ကြာ Support နိုင်အောင်လုပ်နည်းတွေ Invite Link အသစ်လုပ်နည်း Member Invite နည်းနဲ့ Admin ခန့်နည်းအစားအရှိရာတွေကိုအဓိကထားပြီးပြပြပေးသားမှာဖြစ်ပါတယ်ဆိုတော့ပထမဆုံးအနေနဲ့ Permission ပြင်နည်းကိုပြပြပေးသားမှာပါဆိုရဒီဘက်အဆက်30ကနေပြီးတော့နှိပ်မယ်နှိပ်ပြီး Manage Group Tag ကိုပြင်မယ်အဲ့ဒီမှာမှဒီ reaction နဲ့အောက်မှာ permission ဆိုတာရှိရပါတော့အဲ့ permission လေးကိုနှိပ်လိုက်လို့ရှိရင်ဒါက group တွေက member တွေကို permission ပေးလို့ရတဲ့ဟာတွေကြာလာပါတယ်ဒီထဲမှာအထူးဆုံးက send message ဆိုတာလေးကို permission off လုပ်လိုက်လို့ရှိရင်အောက်ကဟာတွေကပါအကုန် auto off ဖြစ်သွားတယ်ပေါ့နော်အခုလည်းဆိုတော့ဒီ send message ကအောက်က message ပို့တဲ့ button တစ်ခုလုံးကိုဖြောက်လိုက်တာဖြစ်တဲ့အတွက်ဒီအောက်ကဟာတွေကအဲ့ button နဲ့မပါဝင်နေတာမို့လို့တခါလေအကုန်လုံးပျောက်သွားတာဖြစ်ပါတယ်ဒီထဲကဟာတစ်ခုခုကိုပြန်ပြီးတော့ဖွင့်ရင်လည်းဆိုလို့ရှိရင် send message က auto ပြန်ပြီးတော့ on မှာဖြစ်ပါတယ်နောက်တစ်ခုကကြတော့ဒီ add member ပေါ့နော် add member က member တွေချင်းချင်းနောက်ထပ် member ကို invite link နဲ့မမလို့ရှိရင် content တွေကနေပြီးတော့ထည့်ရပါမယ်နော်အဲ့ဒါကို off ထားလို့ရှိရင်သူကသူ့ content တွေကလူကိုလည်းထည့်လို့မရဘူး invite link ကနေတစ်ဆင့်နဲ့ထည့်လို့မရဘူးပေါ့နော်နောက်တစ်ခုက pin message ဒါက member တွေကို message ကို pin ထားလို့ရအောင်လုပ်တာဒီ chain group information ကကြတော့ဒီ group နဲ့ပတ်သက်တဲ့ group name နဲ့ group description နဲ့group photo ပေါ့နော်အစားရှိရာတွေကို member တွေကိုယ်တိုင်ဝင်ပြီးပြောင်းလို့ရတာမျိုးပေါ့နော်အဲ့ဒါ permission ပေးထားမလားပိတ်ထားမလားဆိုတာလေးပါနောက်တစ်ခုကဒါ slow mo slow mo ကကြတော့ဒါက member များတဲ့ group တွေမှာသုံးများရယ်ပေါ့နော်အကယ်၍ဥပမာဆိုရင်ဒီဟာကို30 second ထားလိုက်မယ်ဆိုလို့ရှိရင် member တယောက်က support လိုက်ပြီးဆိုပါစို့အာနောက်ထပ် message တစ်ဆောင်ကိုနောက်ထပ်30 second နေမှာထပ်ပို့လို့ရမယ်ပေါ့နော်အကယ်၍5 minute ထားလို့ရှိရင်ဒါစားတောင်ပို့မယ်နောက်ထပ်5မိနစ်မရောက်မချေနောက်ထပ်စားတောင်ထပ်ပို့လို့မရဘူးเนาะစားရှိသဖြင့်ဖြစ်ပါတယ်ဆိုတော့ဒီမှာဗလီပါလဲဆိုတော့ exception ဆိုတာလေးပါတယ် exception ကကြတော့ဒီ Facebook က account တွေကို ban လာနေတူတယ်ပေါ့เนาะဒီမှာဝင်ကြည့်လိုက်လို့ရှိရင်ဒီမှာ add exception လေးကိုတင်မယ်ရွှေ့ပြီးတော့ account ထဲမှာရှိတဲ့ member ပေါ့เนาะကို restrict လုပ်ခြင်းနဲ့ member ကိုရွေးမယ်။ပြီးအဲ့ member တက်ရောက်တဲ့အတွက် permission လေးပေါ့နော်။ permission send message out လို့ရှိရင်အဲ့ member ကသူ့ဘက်ကနေပြီးလောမ message ပို့လို့မရဘူး။ message ဘာတိုင်းပြောင်းနေမှာပေါ့နော်။အဲအဲ့လိုမျိုးသူတက်ရောက်တဲ့အတွက်တည်တဲ့ user permission ဆိုပြီးတည်တဲ့ဖြစ်သွားတယ်ပေါ့နော်။အဲ့ဒါအမ restrict ကဘယ်လောက်လုပ်မလဲ။အဲ့ဒါအမြင်နဲ့လုပ်မလား။ဒါမို့အာတစ်ပတ်လားနှစ်ပတ်လားဆက်လိုက်ဖြစ်မှာပေါ့နော်။ကိုယ်တိုင်းပြန်ပြီး adjust လုပ်လို့ရပါတယ်။โอเคပါဒါဆိုလို့ရှိရင်တော့ဒါက permission အကြောင်းလေးကိုပြပြပေးတာဖြစ်ပါတယ်ဒီ permission အကြောင်းလေးပြပြပြီဆိုရင်နောက်တစ်ခုက invite link အသစ်လုပ်နေပေါ့နော်ဒီ permission ရဲ့အောက်မှာ invite link ဆိုတာလေးရှိတယ်ဒါလေးကိုနှိပ်လိုက်ပြီဆိုလို့ရှိရင်ဒါကသူကိုပေါ့နော်ဒီ group ကို create ဆက်ဆက်လုပ်ခြင်းဒါ system က create လုပ်ပေးလိုက်တဲ့ link ပေါ့နော်ဒီ link နဲ့အာဒီ link ကို share ပြီးတော့ member တွေ invite လုပ်ရတယ်။နောက်အဲ့အပြင်ကကိုတိတက်ခါပါတော့ကို group နာမည်နဲ့ဖြစ်ဖြစ် link တက်ထပ်လုပ်လို့ရတယ်။ဒါ create a new link ကိုနှိပ်လိုက်မယ်ဆိုလို့ရှိရင်ဒီမှာဒီအပေါ်ဆုံးမှာကိုရဲ့ link နာမည်ပေါ့နော်။ဒါဆိုရင်ဒီမှာ set ti တယ်လေးဆိုပြီးထားလိုက်မယ်။အဲ့လိုရှိရင်ဒါက link တစ်ခုဖြစ်လာမှာပေါ့နော်ကိုဒါရဲ့ access လုပ်ပါလို့ရှိရင်ဒါက request admin approve ဒီ link နဲ့ဝင်လာရဆိုရင်တော့မှ admin က approve ပေးမှဝင်လို့ရမယ်ဆိုတာမျိုးကို on off လုပ်တာပါဒါကကျတော့ဖိပြပေါ့နော်ဒီ link ကိုဘယ်လောက်ကြာကြာဖိပြထားမလဲဆိုတာမျိုးပါနောက်တစ်ခုကကျအဲ့ခုနကို create ထားတဲ့ link နဲ့ဝင်လာတဲ့ user limit ပေါ့နော်ဒီအဲ့ link နဲ့လူဘယ်နှယောက်ဝင်လာလို့ရမလဲတကယ်လူ100ရောက်ဝင်လာရဆိုလို့ရှိရင်လူ100ရောက်ကိုဒီမှာ on ထားရဆိုလို့ရှိရင်အပေါ်ကလင်းနဲ့100ရောက်ထပ်ပို့ပြီးတော့ဝင်လို့မရဘူးပေါ့နော်ဒါကိုပြင်ပြလို့ရမယ်ဒါဆိုလို့ရှိရင်ဒီ creative ဖြစ်သွားရပေါ့နော်အဲ့ link နဲ့ဒီအပေါ် set တယ်လीဆိုရဲဒီ link လေးနဲ့လူ100ရောက်ကို invite လုပ်လို့ရတယ်လူ100ရောက်ထပ်ကြောပြီးတော့ invite လုပ်လို့မရโอเคပါဒါခုနလင်းလေးကို copy နဲ့ share ပေါ့နော်လုပ်လို့ရပါတယ်ဒါကြည့်ရင်တန်โอเ
โอเคว่าน้าทุกคู่ก็จะรอ member invite นี้ member invite ก็จะรอไอ้ lesson one น้องงานเนี่ยจะอยู่ไปบนโลกคุณนายไปไว้เทมาดีพวกคุณนาย creator เนี่ย link เนี่ยเลย invite เลยอย่างเดียวดีตัวอย่าง primary link เนี่ยเลย member invite เลยอย่างไรไอ้เพียงพวกกูเทมาชีเดียบนโลกก็ได้ในมาชีเนี่ย member เลยกูเลยกูได้ add เลยเลยอย่างไรน้องทุกคู่ก็จะรอ admin แค่นี้ปอนะที่ invite link นี้เอามา administrator ส่วนเลยสิเลยอันนี้ก็ในจีไลน์ในจีไลน์ส่วนเชียร์ที่มากวดองนะปอนะองนะเดี๋ยวดูที่มา admin เป็นยาวคำในที่มาเรามาบ้านยาวเดชีอาร์เราเนาะเดียวไปปอนะปอนะที่มาบ้านเอกาประตูยูช่วยบี admin คำในส่วนเราช่วยไหมที่สละระเบิดเลยเชียร์ที่มาตัดทับปอนะปอนะถ้าจะรอ admin address permission นี่ผิดตัวเนาะที่มา change group info เนี่ยเป็น message กับพาร์ทล็อกเลยเพียงเนี่ยนะจ๊ะคุณอาจจะ member permission มาได้ก็ on pay target หรือเนาะที่มาก็ auto on ผิดไปแล้วล็อกเพียงเนี่ยนะแล้วก็วิธีก็ adjust เป็นเราเช่นในส่วนเช่นคุณอาจจะ member permission มาได้ off ทับไปแล้วมาที่ admin จะเรามาเปลี่ยนไป on off ทับไปแล้วด้วยอะไรน่าจะคือว่าที่มาเจอปัญหาเรื่องจะรอ remain anonymous ปะเนาะที่ anonymous เลยก็คือนามสกุลเช่นกลุ่มเด็กกู admin เดียวกับ support ไลน์เดียวค่ะเป็น admin เลยเราไม่ติดหรอกปะเนาะน่าจะคือว่า add new admin admin งานนี้เป็นมาเนาะแทน admin เดียวแทนเปลี่ยนแทนไหนเขาเนาะทีนี้ก็จะรอ admin ช่วยนามสกุลภาษาก็มันนามเป็นยังไงถ้าเราเอาความจริงที่กู้สกุลเช่นตัว position ไลน์นั่นไม่ได้ไปทำเลยอ่ะเนาะเก็บบ้าถ้าการรอแอดมินแค่นี้เพียบไปแล้วทีนี้ตัวจูดูเรียลีการรอถ้าเราไปจะรอแล้วจูดูเรียลีมาเอาโน้ตเอาเนาะเมสเซจอาจารย์อาจารย์เซกุสละเปียบเปียบตีไปทำมาเพลโลจะไปรอส่งจีพีจังหวะเอาที่สุดท้าย